တော့ကျွန်တော်ချက်တုံနေနဲ့ချက်တုံထူရဲ့အယောင်နေမောရောထောင်းတာကိုစီတက်မယ်ပေါ့နော်အခုဆိုရင်တော့ကျွန်တော်အယောင်နေမောရဲ့ချက်တုံနေရဲ့ရောထောင်းတာကိုကျွန်တော်စီတက်နေတယ်နော်နည်းနည်းလေးဟိုအလုံးတော့ဝတ်တာထည့်မယ်ပေါ့နော်ဝတ်တာကြောချက်လေးချက်ပါအနေကလေးလေးရအောင်အခုဆိုရင်ချက်တုံလေးကြောတာနှွေးနေတယ်ပေါ့နော်နည်းနည်းလေးဖြစ်သွားနည်းနည်းဒီကျွန်တော်ဝတ်သားထည့်မယ်ပေါ့နော်ဝတ်သားကျွန်တော်စားလို့ခြုံမုံလို့ကျွန်တော်ထည့်မယ်လားအခုဆိုရင်ကျွန်တော်ဝတ်သားချက်လို့ပြီးပြီပေါ့နော်ပြီးရင်ကျွန်တော်ချေချက်မယ်ချေဒါတော့ချေနဲ့စားမျိုးသီးစားတောင်းเนาะမျိုးသီးစားတောင်းလေးထောင်းထားတယ်ဒါချေရငပိရဲ့အနေလေးဖြော်ထားတယ်ကျွန်တော်တို့စရာဒီမှာချေရင်ကျွန်တော်ချေရင်ချက်ပါပေါ့နော်ရပါတော့ကျွန်တော်ဟင်းထဲမှာဆိုရင်တော့အရေတောက်ကိုပိုကြိုက်တယ်ပေါ့နော်အရေတောက်နဲ့ဆိုရင်ဒါဟင်းမှာမကြားအကြောင်းလို့အရေတောက်ဆိုရင်ဘယ်ဟင်းပဲဖြစ်ဖြစ်ကျွန်တော်ကြိုက်ပါတယ်အကုန်လုံးကြိုက်တယ်အစားငါးမပါလဲကြိုက်တယ်အရေတောက်တူပါရတယ်ကျွန်တော်ချင်းချက်ချင်းအားလုံးအကိုတွေအမတွေဦးလေးတွေတော်တွေညီတွေညီမတွေဒီမှာတော့လာစားကြပါဦး line 1နေစားခိုင်းတာ line 1နေစားကြပါဦးချင်းနေအခုတော့မီးပြတ်သွားပြီချင်းကတူတူတက်လိုက်ဖြိုးရတယ်ပေါ့နော်မီးရအဲ့လိုပဲဗျအဲ့လိုပဲအမလေးပြီးရင်အေးတောင်းဒီကဘယ်ချိန်မှလာမလဲတော့မသိတော့လာတဲ့ချိန်ညမှာပဲဆက်ချက်ရတော့စားကြပါဦးလို့နော်အားလုံးခေါ်ကြည့်ပါလေတဲ့